ဒါငပီတောင်းထောင်းလို့ဒါဟိုစားချက်တော့ပြူချက်တော့နီငရုတ်သီးစိတ်ကိုလှော်တာဘယ်လိုလှော်မှကောင်းလဲဟာကကျွန်တော်ကကျင်းကားသီးရဲ့အာလူတွေကိုကြောချက်လေးချက်တယ်အဲ့ဒီအတွက်ဒါလောက်ထားပြီးသားကျင်းကားသီးပြီးထားတယ်အာလူပြီးထားတယ်ပေါ့နော်ဒါကသူ့ကိုချက်ဖို့အတွက်နော်ဒါကျွန်တော်ရုပ်သီးကိုချိန်တယ်ရုပ်သီးချက်သွန်းပစွန်ချောက်နော်ချက်သွန်းဖြူနီပစွန်ချောက်ရုပ်သီးနောက်ခရမ်းကျင်သီးနော်ဒါလည်းလောက်ထားပြီးသားအခုကျွန်တော်ဒါလေးလောက်လိုက်မယ်ဒါလေးလောက်လိုက်မယ်ပြီးသွားရင်ကျွန်တော်ကဒါငပီတောင်းထောင်းဖို့ဒါကခုနကတော့ကျွန်တော်လောက်ထားတယ်လှော်ထားတဲ့ဟာတွေပေါ့နော်ဒါပစွန်ချောင်းနဲ့ဒါနဲ့ရောပြီးကျွန်တော်ချိန်တယ်အဲ့ဒါနဲ့ဒါကငပီကိုပြီးဖုတ်မယ်ပြီးဖုတ်ပြီးတော့အဲ့နှစ်ခုကိုရောလိုက်ပါပေါ့နော်ဗမာပြည်မဟုတ်တော့ကြာသူများတိုင်းပြည်ဆိုတော့ကျွန်တော်တို့ကငရုတ်စုံနဲ့ငရုတ်ချပွေးနဲ့ထောင်းလို့မရဘူးဗျအဲ့တော့ကျွန်တော်တို့ကဘာလို့လဲဆိုချိတ်ဆက်နေပဲချိတ်ရတယ်စိမ်းစားကိုမိဖုတ်ထားတယ်။ဒီစိမ်းစားမိဖုတ်ထားတဲ့ဟာရဲ့စက်တော်ဖြူမီငရုတ်ပြီးစိမ်းလှော်ထားတဲ့ဟာရဲ့ပစွန်ချောင်းရဲ့ခုနကျွန်တော်ကြိတ်ထားပြီလားအဲ့ဒါကိုငပိထည့်ပြီးတော့ထပ်ကြိတ်မယ်နော်။အဲ့ဒါငပိတောင်းတယ်။ထောင်းလို့လည်းပြီးသွားပြီ။တံမြာသီးမြက်ထားတဲ့ပဲစီအပန့်ပေါ့နော်ကျွန်တော်တို့အမေထွားဒါနဲ့မယ်ကျွန်တော်တောင်းနေမယ်နော်။လောက်စားတဲ့လေတကယ်ထမင်းမိန်တယ်နော်အရန်ထမင်းမိန်တယ်ဒါကစနင်းမုံထက်ပြီးစီတက်မယ်နော်ကျိုင်းကားပြီးချက်တော့မယ်စီတက်ပြီးရေပြီးစီတက်မယ်ကျွန်တော်တို့ဗမာပြည်သားလို့အင်းချက်စနင်းမုံမပါရင်မပြည့်စုံဘူးကျင်းတယ်မရတော့ဘူးအဲ့ဒီကျမရတော့ကားပူတာပဲမိဖို့ကပူရဲကြအပြင်မှာဝရဏဆိုတော့ဇွန်ကြောင်းနဲ့လေးနဲ့မွေးလာဆိုတော့ကျိုင်းကားသီးနဲ့အာလူကိုထည့်မယ်နော်ပြီးရင်သူ့ကိုနှံ့အောင်ကျိုင်းကားသီးရောအာလူရောနှံ့တော့မြစ်တွေနှံ့တော့ဟာလဲဆိုတော့ပွေပြီးမယ်နော်ကဲချက်ပြီးကျိုင်းကားသီးကြော်လေးနော်အာလူလေးတွေပါတယ်ကျိုင်းကားသီးနဲ့ဒီနေ့ဘာအင်းနေနဲ့စားမယ်ဆိုတာကိုပြမယ်နော်လိုက်ကြည့်ဒီနေ့ဘာနဲ့စားမလဲဆိုတော့ကြက်သားနဲ့ဘူးတီနဲ့ချက်တယ်ဒါကခုနငပိတောင်ထောင်းထားတဲ့ဟာငပိတောင်ဒါကအာလူနဲ့ကျင်းကားเนาะဒါဒီနေ့အတွက်ခုလာမဲ့ခမ်းမီဆန်းမီမဝင်ကားချက်မယ်เนาะဒီမှာမဝင်ကားဒီမှာကခူရန်ကောင်းเนาะအားပေးအောင်เนาะ